Federal Senate Hudi Abeni Federal Senate Wa Federal Water Federalism Go Yibuya Apin Bioin Kwewe Ocho Chienlo Bionaibi Amin Zone Apin Zongaro Kochema Go Pandijin Kochema Go Dai Pandiguin Shi Jinlo Bionai Malibe Kwewe Ocho Chien Sura Male Anezon Tomio Shivare Era Rigaro Federal Pidon Zune Pinere Ajama De Anna Kwewe Mu Ne Tayanzada Kwewe Mune အခွန်အောက်ခွဲဝေမှုတွေပဲဖြစ်ပါတယ်ဒီအတိတ်ပဲဖွင့်ဆိုချက်ဟာအမေရိကန်ပြည်ထောင်စုရဲ့ဖက်ဒရယ်စနစ်အတိတ်ပဲဖွင့်ဆိုချက်ထဲမှာခွဲထွက်ခွင့်မရှိဘဲနဲ့ကိုကြမ္မာကိုဖန်တီးခွင့်ရှေ့ခြင်းကနေခွဲထွက်ပြီးလွတ်လပ်ရေးယူခွင့်ရှိတဲ့ကိုကြမ္မာကိုဖန်တီးခွင့်ဆိုတာမျိုးတွေအထိရှိနေကြပါတယ်အမေရိကန်ပြည်ထောင်စုရဲ့ဖက်ဒရယ်စနစ်မှာရှိနေတဲ့ ကိုကြမ္မာကိုဖန်တီးခွင့်ကတော့ခွဲထွက်ခွင့်မရှိဘဲကိုကြမ္မာကိုဖန်တီးခွင့်ကိုကြမ္မာကိုဆုံးဖြတ်ခွင့်တွေသာဖြစ်ပါတယ်ဒီဆောင်းပါးမှာတော့ခွဲထွက်ခွင့်မရှိတဲ့ကိုကြမ္မာကိုဖန်တီးဆုံးဖြတ်ခွင့်ကိုအဓိကထားပြီးပြောသွားခြင်းပါတယ်အာဏာခွဲဝေမှုနဲ့ပတ်သက်ပြီးပထမဦးဆုံးပြောဖို့လိုတာကဒီမိုကရေစီနိုင်ငံရေးစနစ်ပဲဖြစ်ပါတယ်ဖက်ဒရယ်ပြည်ထောင်စုကသမ္မတဒီမိုကရေစီ
နယ်ရီကလည်းပါလီမန်ဒီမိုကရေစီစနစ်ကိုပဲကျင့်သုံးရပါတယ်။အမေရိကန်ပြည်ထောင်စုကသမ္မတဒီမိုကရေစီစနစ်ကိုကျင့်သုံးပြီးအိန္ဒိယနိုင်ငံကတော့ပါလီမန်ဒီမိုကရေစီစနစ်ကိုကျင့်သုံးပါတယ်။အဲဒါကြောင့်အမေရိကန်ပြည်ထောင်စုမှာဗဟိုဖက်ဒရယ်အဆင့်မှာရောပြည်နယ်အဆင့်တွေမှာပါသမ္မတဒီမိုကရေစီနိုင်ငံရေးစနစ်ကိုကျင့်သုံးပြီးအိန္ဒိယနိုင်ငံမှာတော့ဗဟိုပြည်ထောင်စုအဆင့်မှာရောပြည်နယ်အဆင့်တွေမှာပါပါလီမန်ဒီမိုကရေစီနိုင်ငံရေးစနစ်ကိုကျင့်သုံးနေကြတာဖြစ်ပါတယ်။အဲဒါကြောင့်ဥပဒေပြုရေးအာဏာ၊အုပ်ချုပ်ရေးအာဏာ၊စီမံခန့်ခွဲအာဏာနဲ့တရားစီရင်အာဏာတွေကိုခွဲဝေကျင့်သုံးတဲ့အခါမှာလည်းအဲ့ဒီအာဏာ၃ရပ်ကိုဗဟိုဖက်ဒရယ်ပြည်ထောင်စုကသမ္မတဒီမိုကရေစီစနစ်နဲ့ကျင့်သုံးမယ်ဆိုရင်ပြည်နယ်တွေကလည်းသမ္မတဒီမိုကရေစီစနစ်ပဲကျင့်သုံးရပါတယ်။အဲ့ဒီအာဏာ၃ရပ်ကိုဖက်ဒရယ်ပြည်ထောင်စုကပါလီမန်ဒီမိုကရေစီစနစ်နဲ့ကျင့်သုံးမယ်ဆိုရင်လည်းပြည်နယ်တွေကပါပါလီမန်ဒီမိုကရေစီစနစ်နဲ့ပဲကျင့်သုံးရပါတယ်။ဒါကနိုင်ငံရေးစနစ်ဖြစ်ပါတယ်။သို့သောကိုကြမာကိုဖန်တီးဆုံးဖြတ်ခွင့်အရတော့ဖက်ဒရယ်ပြည်ထောင်စုနဲ့ပြည်နယ်တွေအကြားမှာဖြစ်စေပြည်နယ်အချင်းချင်းကြားမှာဖြစ်စေခွဲဝေထားတဲ့အာဏာ၃ရပ်ကိုမတူညီစွာကျင့်သုံးနိုင်ပါတယ်။ဥပမာအနာဂတ်မြန်မာပြည်မှာဖက်ဒရယ်စနစ်ကိုတမရဒီမိုကရေစီစနစ်နဲ့ကျင့်သုံးတယ်ဆိုပါစို့။ကရင်ပြည်နယ်မှာလည်းသမ္မတဒီမိုကရေစီစနစ်ကရင်ပြည်နယ်မှာလည်းသမ္မတဒီမိုကရေစီစနစ်အေယာဝတီပြည်နယ်မှာလည်းသမ္မတဒီမိုကရေစီစနစ်တနင်္သာရီပြည်နယ်မှာလည်းသမ္မတဒီမိုကရေစီစနစ်ကိုပဲကျင့်သုံးရပါမယ်။ဒါပေမဲ့ခွဲဝေထားတဲ့အာဏာ၃ရက်ထဲကဥပဒေပြုရေးအာဏာကိုကျင့်သုံးတဲ့အခါမှာတော့ပြည်နယ်တစ်ခုနဲ့တစ်ခုကမတူညီစွာကျင့်သုံးနိုင်ပါရဲ့။အေယာဝတီပြည်နယ်မှာပြုတဲ့ဥပဒေမျိုးကိုကရင်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီပြည်နယ်တွေမှာပြုချင်ရင်ပြုမပြူပဲလဲနေနိုင်တယ်လို့ပြုတ်ထားတဲ့ဥပဒေချင်းတူရင်တောင်ပြည်တံကိုမတူညီစွာပြဋ္ဌာန်းနိုင်ပါတယ်။ဆိုလိုတာကအေယာဝတီပြည်နယ်လွှတ်တော်ကကြားတကောင်ကိုတက်ဖြတ်ခြင်းအတွက်ထောင်ဒဏ်၅နှစ်လို့သတ်မှတ်ထားပေမဲ့ကရင်ပြည်နယ်က8နှစ်ကရင်ပြည်နယ်က10နှစ်အစသဖြင့်ကြိုက်တယ်လို့သတ်မှတ်ပြဋ္ဌာန်းနိုင်ပါတယ်။အဲ့ဒီလိုပဲတနင်္သာရီပြည်နယ်မှာလည်းမတူကွဲပြားစွာသတ်မှတ်ပြဋ္ဌာန်းနိုင်ပါသေးတယ်။ပြီးတော့ပြည်နယ်လွှတ်တော်အမတ်တွေအတွက်သတ်မှတ်ထားတဲ့လွတ်တော်အမတ်အရေးအချင်းတွေကိုလည်းတပြည်နယ်နဲ့တပြည်နယ်ကတူချင်ရင်တူမတူချင်ရင်လည်းမတူဘဲနဲ့သတ်မှတ်ပြဋ္ဌာန်းနိုင်ပါတယ်။စီမံခန့်ခွဲရေးအာဏာအုပ်ချုပ်ရေးအာဏာမှာလည်းအဲ့ဒီအတိုင်းပါပဲ။ကရင်ပြည်နယ်မှာလမ်းတွေကိုမြေပြင်မှာဖောက်ပေမဲ့ကရင်ပြည်နယ်ကတောင်တွေရဲ့အပေါ်မှာကောင်းကင်လမ်းတွေဖောက်ပြီးအေယာဝတီပြည်နယ်ကတော့ရေပြင်ပေါ်မှာလမ်းတွေဖောက်နိုင်ပါတယ်။ထို့တူတနင်္သာရီပြည်နယ်ကလည်းသူတို့စိတ်တိုင်းကျလမ်းဖောက်နိုင်ပါတယ်။သို့တော့တနိုင်ငံလုံးနဲ့တက်ဆိုင်တဲ့ပြည်ထောင်စုလမ်းမကြီးတွေကိုတော့ Federal ပြည်ထောင်စုရဲ့စီမံခန့်ခွဲရေးအဖွဲ့အုပ်ချုပ်ရေးအဖွဲ့ကဖောက်ပါလိမ့်မယ်။ကျန်းမာရေးစောင့်ရှောက်မှုတွေကိုတပြည်နယ်နဲ့တပြည်နယ်မတူညီစွာစောင့်ရှောက်နိုင်ကြသလိုပညာရေးကိုလည်းတူစရာမလိုဘဲနဲ့တင်ကြားပေးနိုင်ကြပါရယ်။တရားစီရင်အာဏာကိုကျင့်သုံးကြတဲ့တရားရုံးတွေကလည်းပြည်ထောင်စုအဆင့် Federal တရားရုံးတွေသာတူညီမှုရှိစရာလိုပြီး
ပြည်နယ်တရားရုံးတွေရဲ့တရားရုံးဖွဲ့စည်းပုံတွေကတော့တပြည်နယ်နဲ့တပြည်နယ်တရားရုံးအမည်နာမကအစတူချင်းမှတူပါတော့မယ်ဒါရီအလုံးကအာနာ၃ရက်ကိုကျင့်သုံးတဲ့နေရာမှာခွဲထွက်ခွင့်မရှိခြင်းအောက်ကကိုကြမာကိုဖန်တီဆုံးဖြတ်ခွင့်တွေပဲဖြစ်ပါတယ်ကိုကြမာကိုဖန်တီဆုံးဖြတ်ခွင့်မူအရ Federal Unit ဖြစ်တဲ့ပြည်နယ်တပ်မတ်မှုတွေပါလဲအထက်ပါအတိုင်းပဲဖြစ်ပါတယ် Aeri ကိုပြည်နယ်တပ်မတ်လိုမှုမတပ်မတ်လိုမှုကAeri သားတွေပေါ်မှာသာမူတည်ပြီး Aeri အပြင်ဘက်ကသူတွေနဲ့မသက်ဆိုင်ရခြင်းကလည်းကိုကြမာကိုဖန်တီဆုံးဖြတ်ခွင့်သာဖြစ်ပါတယ်တကယ်လို့ Aeri သူ Aeri သားတွေက Aeri ကို Aeri ပြည်နယ်ဖြစ်တတ်မှတ်ပြဋ္ဌာန်းတာကို Aeri သားမဟုတ်သူတစ်စုံတစ်ယောက်ကကန့်ကွက်ခဲ့ရင်ထိုပုဂ္ဂိုလ်ဟာကိုကြမာကိုဖန်တီဆုံးဖြတ်ခွင့်ကိုမလေးစားဘူးတည်တည်ချာချာနားလည်မထားဘူးဆိုတဲ့အဓိပ္ပာယ်တောင်ဖြစ်သွားနိုင်ပါတယ် Aeri ကိုပြည်နယ်တတ်မှတ်ရေးနဲ့ပတ်သက်ပြီးကိုကြမာကိုဖန်တီဆုံးဖြတ်ခွင့်မှာလှုပ်ထုံးလုံနီးတွေရှိပါတယ်။အဲ့ဒီလှုပ်ထုံးလုံနီးတွေနဲ့အညီပထမဦးဆုံးက Aeri ဒေသအတွင်းမှာပြည်သူတွေရဲ့စန္ဒခံယူပွဲပြုလုပ်ရပါမယ်။ဒီလိုပြည်သူစန္ဒခံယူပွဲပြုလုပ်တဲ့အခါထောက်ခံမဲဘုံနဲ့ကန့်ကွက်မဲဘုံဆိုပြီးမဲဘုံနှစ်ဘုံစိုက်ပြီးကိုကြိုက်နှစ်သက်ရာမဲဘုံကိုမဲထည့်တဲ့နီးနဲ့ဖြစ်စေမဲစာရွက်တစ်ခုထဲမှာထောက်ခံပါသည့်အကွက်နဲ့ကန့်ကွက်ပါသည့်အကွက်တွေရိုက်နေပြီးကိုကြိုက်နှစ်တရာအကွက်မှာအမှတ်အသားချစ်တဲ့နီးနယ်ဖြစ်စေပြည်သူတွေရဲ့ဆန္ဒကိုခံယူနိုင်ပါတယ်။နိုင်ငံသားအခွင့်အရေးရှုထောင့်ကဖြစ်စေလူအခွင့်အရေးရှုထောင့်ကဖြစ်စေမဲပေးသူတဦးချင်းစီရဲ့လုံခြုံရေးအရလျှို့ဝှက်မဲပေးတဲ့နီးကိုကျင့်သုံးမယ်ဆိုရင်တော့မဲစာရွက်တစ်ခုတည်းအပေါ်မှာပဲထောက်ခံတဲ့အကွက်နဲ့ကန့်ကွက်တဲ့အကွက်နှစ်ကွက်ရိုက်နေပြီးကိုကြိုက်နှစ်တရာကိုမဲပေးကမဲဘုံတစ်ဘုံလေးကိုမဲထည့်တဲ့စနစ်ကတော့အသင့်တော်ဆုံးဖြစ်မယ်ထင်ပါတယ်။အဲ့ဒီလိုပြည်သူစန္ဒခံယူရမှာ Aeri သူ Aeri သားတွေက Aeri ပြည်နယ်ဖြစ်မြောက်ရေးကိုထောက်ခံမဲ့အများစုနဲ့အနိုင်ရသွားမယ်ဆိုရင်ဒါကိုပြည်နယ်လွှတ်တော်ကဝါဒေသဆိုင်ရာလွှတ်တော်ကအတိပြုပေးရတယ်လို့အထက်နဲ့အောက်လွှတ်တော်တွေပေါင်းထားတဲ့ Federal ပြည်ထောင်စုလွှတ်တော်ကပါအတိပြုပေးရပါတယ်။အဲ့ဒီလိုပြည်နယ်အဆင့်နဲ့ Federal ပြည်ထောင်စုအဆင့်တွေကအတိပြုပြီးတဲ့နောက်မှာတော့ Aeri ဟာဥပဒေအရပြည်နယ်အမည်နာမကိုသုံးစွဲခွင့်ရှိလာပြီးAeri ပြည်နယ်ရဲ့လို့တရားဝင်ဖြစ်လာပါလိမ့်မယ်။အထက်ပါ Federal စနစ်ရဲ့အမြင့်ဆုံးအခွင့်အရေးဖြစ်တဲ့ကိုကြမာကိုဖန်တီဆုံးဖြတ်ခွင့်မူရအခြားနေရာတွေမှာလည်းဒီလှုပ်ထုံးလုံနီးအတိုင်းပဲဆုံးဖြတ်နိုင်ပါတယ်။ဥပမာမေမျိုးကိုမန္တလေးထဲမှာစက်ထားမလား၊ဒိုဒီမဟုတ်ရှမ်းပြည်နယ်ထဲကိုပြန်ထားမလားဆိုတဲ့အဆုံးဖြတ်မျိုးကိုမေမျိုးမြို့နယ်တစ်ခုလုံးမှာပြည်သူ့စန္ဒခံယူပွဲပြုလုပ်ပြီးဆုံးဖြတ်နိုင်ပါတယ်။ဒီနေရာမှာလည်းမန္တလေးတဲကအခြားမြို့နယ်တွေနဲ့ရှမ်းပြည်နယ်ကအခြားမြို့နယ်တွေဟာမေမျိုးရဲ့အနာဂတ်နဲ့ပတ်သက်ပြီးဝါမေမျိုးရဲ့ကံကြမ္မာနဲ့ပတ်သက်ပြီးပါဝင်ဆုံးဖြတ်ပိုင်ခွင့်မရှိဘူးဆိုတာကိုသတိပြုရပါအောင်မယ်။အလားတူစွာပဲဝါပြည်နယ်တပ်မတ်ရေးနဲ့ဝါပြည်နယ်နယ်နိမိတ်တပ်မတ်ရေးတွေကိုလည်းပြည်သူ့စန္ဒခံယူပွဲတွေနဲ့ဆုံးဖြတ်နိုင်ပါတယ်။ဝါပြည်နယ်အဖြစ်တပ်မတ်ရေးမတပ်မတ်ရေးကိုလက်ရှိဝါကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာပြည်သူစန္ဒခံယူပွဲပြုလုပ်ပြီးဆုံးဖြတ်နိုင်ပါတယ်ဝါပြည်နယ်နယ်နိမိတ်တပ်မတ်ရေးကိုတော့လက်ရှိဝါဒေသမှာရှိနေတဲ့မြို့နယ်တစ်ခုချင်းစီကိုဝါပြည်နယ်ထဲမှာဆက်လက်ပါဝင်ရေးမပါဝင်ရေးအတွက်ပြည်သူစန္ဒခံယူပွဲပြုလုပ်ပြီးဆုံးဖြတ်နိုင်တယ်လို့လက်ရှိဝါဒေသထဲမှာမပါဝင်ပေမဲ့ဝါပြည်နယ်ထဲပါဝင်ရေးအစိုးပြုထားတဲ့အခြားမြို့နယ်တွေကိုလည်းမြို့နယ်တစ်ခုချင်းစီဝါပြည်နယ်ထဲမှာပူးပေါင်းရေးမပူးပေါင်းရေးတွေကိုပြည်သူ့စန္ဒခံယူပွဲတွေပြုလုပ်ပြီးဆုံးဖြတ်နိုင်ကြပါတယ်။အဲ့ဒါဆိုရင်ဝါပြည်နယ်အတွက်လည်းနယ်နိမိတ်စစ်စစ်တွေပေါ်ထွက်လာပါလိမ့်မယ်။အဲ့ဒါဆိုရင်ဗမာပြည်နယ်တတ်မှတ်ရေးဆိုတဲ့ကိစ္စကရောဘယ်လိုလဲလို့မေးเสียရှိလာနိုင်ပါတယ်။ဟုတ်ပါတယ်။ဗမာပြည်နယ်တတ်မှတ်ရေးကိစ္စကလည်းအတူတူပါပဲ။ကိုကြမာကိုဖန်တီဆုံးဖြတ်ခွင့်မူအရဗမာပြည်နယ်တတ်မှတ်လို့တဲ့ဒေသအတွင်းထဲမှာဗမာပြည်နယ်တတ်မှတ်လို့သူတွေကပဲပြည်သူ့စန္ဒခံယူပွဲပြုလုပ်ပြီးအဆုံးအဖြတ်ပြုလုပ်ကြရပါမယ်။ကိုကြမာကိုဖန်တီဆုံးဖြတ်ခွင့်မူကိုလေးစားသောအဖြစ်ဗမာပြည်နယ်တတ်မှတ်လို့တဲ့ဒေသအပြင်ဘက်ကလူတွေမှာဆုံးဖြတ်ခွင့်မရှိဘူးဆိုတာကိုလည်းဂရုပြုဖို့လိုအပ်လာပါတယ်။အထူးသဖြင့်ဒီလိုအဆုံးအဖြတ်တွေကိုဒီမိုကရေစီစနစ်မှာပြည်သူတွေကသာတိုက်ရိုက်ဆုံးဖြတ်ချက်ချကြပြီးအာဏာရှင်စနစ်မှာတော့အာဏာစုပ်ကိုင်ထားသူတွေကဆုံးဖြတ်လေရှိတတ်ကြပါတယ်။အဲဒါကြောင့်ပဲဒီမိုကရေစီစနစ်ကကိုကြမာကိုဖန်တီဆုံးဖြတ်မှုတွေကိုသာကဘာကလေးစားတတ်ကြတာလည်းဖြစ်ပါတယ်ပြည်သူစန္ဒခံယူပွဲတွေနဲ့ဆုံးဖြတ်တာဟာကိုကြမာကိုဖန်တီဆုံးဖြတ်ခွင့်မူထဲမှာအမြင့်ဆုံးဒီဂရီဖြစ်ပြီးမူလဒီမိုကရေစီနည်းစနစ်လည်းပဲဖြစ်ပါတယ်ဖက်ဒရယ်စနစ်အရာ
မခွဲထွက်ရေးမူပေါင်းထဲမှာပြုတ်လုတဲ့ပြည်သူ့ဆန္ဒခံယူဝဲတွေဟာကိုကြမှာကိုဖန်တီးဆုံးဖြတ်ခွင့်အရာအမြင့်ဆုံးဖြစ်တယ်လို့ခွဲထွက်ပြီးလွတ်လပ်ရေးယူမယ်ဆိုရင်လည်းအဲ့ဒီပြည်သူ့ဆန္ဒခံယူပွဲနဲ့ပဲဆုံးဖြတ်ကြရပါတယ်။ဥပမာအနေနဲ့ပြောရရင်စကော့တလန်ပြည်သူတွေရဲ့ခွဲထွက်ခွင့်ပြည်သူ့ဆန္ဒခံယူပွဲနဲ့ဥရောပတမကကနေ UK နိုင်ငံခွဲထွက်ခွင့်ပြည်သူ့ဆန္ဒခံယူပွဲတွေပဲဖြစ်ပါတယ်။ဒါတွေကိုနိုင်ငံရေးသမားတွေကဆုံးဖြတ်ခွင့်မရှိပဲပြည်သူတွေကသာတိုက်ရိုက်ဆုံးဖြတ်ကြတာကိုသတိမူဖို့လိုပါတယ်။အဲ့ဒီကိုကြမှာကိုဖန်တီဆုံးဖြတ်ခွင့်မူရပြည်သူ့ဆန္ဒခံယူပွဲတွေဟာဖွဲ့စည်းပုံအခြေခံဥပဒေတွေကိုအတည်ပြုပေးနိုင်တယ်လို့ဒေတာတစ်ခု၊နယ်မြေတစ်ခု၊နိုင်ငံတစ်ခုရဲ့ကံကြမ္မာကိုလည်းအဆုံးဖြတ်ပေးနိုင်ပါတယ်။ပြီးတော့အဲ့ဒီပြည်သူ့ဆန္ဒခံယူပွဲတွေဟာမူလဒီမိုကရေစီစနစ်ဖြစ်တာမို့လို့ပိုပြီးလဲအရေးကြီးပိုပြီးလဲအလေးထားအပ်ပါတယ်။ဒီနေရာမှာမူလဒီမိုကရေစီဆိုတာအေသင်ဒီမိုကရေစီကိုဆိုလိုပါတယ်။အဲ့ဒီအေသင်ဒီမိုကရေစီဆိုတာကလည်းလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကအေသင်မြို့ပြနိုင်ငံမှာကျင့်သုံးခဲ့တဲ့ဒီမိုကရေစီပဲဖြစ်ပါတယ်။ဒီမူလဒီမိုကရေစီဖြစ်တဲ့အေသင်ဒီမိုကရေစီကိုပညာရဲ့အသုံးအနှုန်းနဲ့ပြောရရင်တိုက်ရိုက်ဒီမိုကရေစီ direct democracy လို့လည်းခေါ်ပါတယ်။တိုက်ရိုက်ဒီမိုကရေစီဆိုတာနိုင်ငံသားတွေကပြည်သူတွေကကိုယ်တိုင်ကိုယ်ကျတိုက်ရိုက်ဆုံးဖြတ်ချက်ချတာတိုက်ရိုက်ဥပဒေပြုရေးဆွဲတာတွေကိုဆိုလိုပါတယ်။ဒါကြောင့်တိုက်ရိုက်ဒီမိုကရေစီဟာမူလဒီမိုကရေစီလို့ဆိုရတာဖြစ်ပါတယ်။အဲ့ဒါကြောင့်ပဲအရေးကြီးပြီးအလေးထားအပ်တယ်လို့ဆိုရတာလည်းဖြစ်ပါတယ်။နိုင်ငံသားတွေအလုရှုပ်တတ်တာအောင်ဝန်ဆောင်မှုပေးကျင်တဲ့သူတွေကိုလွှဲအပ်စေခိုင်းရတာကတဆင့်ခံဒီမိုကရေစီ၊ဝါတွယ်ဝိုက်ဒီမိုကရေစီ indirect democracy ဖြစ်ပါတယ်။အဲ့ဒီလိုဝန်ဆောင်မှုပေးတဲ့သူတွေဟာနိုင်ငံရေးနဲ့ပတ်သက်ပြီးဝန်ဆောင်မှုပေးတာဖြစ်လို့သူတို့ကိုနိုင်ငံရေးသမားလို့လည်းအမည်နာမသတ်မှတ်ပါသေးတယ်။သူတို့ဟာပြည်သူတွေနိုင်ငံသားတွေကိုကိုစားပြုပြီးအဲ့ဒီနိုင်ငံသားတွေရဲ့စန္ဒာနဲ့အညီဆုံးဖြတ်လုပ်ကိုင်ဆောင်ရွက်ကြရတာမို့အဲ့ဒီတဆင့်ခံဒီမိုကရေစီဝါတွယ်ဝိုက်ဒီမိုကရေစီကိုပဲကိုစားပြုဒီမိုကရေစီ representative democracy လို့လည်းခေါ်ပါတယ်ဒီဒီမိုကရေစီစနစ်ကမူလဒီမိုကရေစီရဲ့နောက်မှပေါ်လာတဲ့ဒီမိုကရေစီစနစ်ဖြစ်ပါတယ်အဲ့ဒါကြောင့်နိုင်ငံရေးသမားတွေကနောက်ပေါ်ဒီမိုကရေစီစနစ်နဲ့ဆုံးဖြတ်ထားတာထက်ပြည်သူတွေကမူလဒီမိုကရေစီစနစ်နဲ့မဲပေးပြီးဆုံးဖြတ်ထားတာကိုပို့လို့လေးစားကြရတာဖြစ်ပါတယ်။အဲ့ဒီတော့ပြန်ချုပ်ရရင်ဖက်ဒရယ်စနစ်ထဲမှာအမြင့်ဆုံးကကိုကြမှာကိုဖန်တီဆုံးဖြတ်ခွင့်ဖြစ်ပြီးအဲ့ဒီကိုကြမှာကိုဖန်တီဆုံးဖြတ်ခွင့်တွေထဲမှာလည်းပြည်သူ့ဆန္ဒခံယူမှုတွေကအမြင့်ဆုံးပဲဖြစ်ပါတယ်။အဲ့ဒါကြောင့်ဖက်ဒရယ်စနစ်ကိုတည်ဆောက်မယ်ဆိုရင်ကိုကြမှာကိုဖန်တီဆုံးဖြတ်ခွင့်မူအရမိမိတို့ကိုယ်တိုင်ကလည်းမိမိတို့စိတ်ကြိုက်ဆုံးဖြတ်ချက်ချခွင့်တွေရှိနေသလိုအခြားသူတွေရဲ့ဆုံးဖြတ်ချက်ချထားတာတွေကိုလည်းလေးစားဖို့နဲ့အခြားသူတွေအတွက်မိမိတို့ကလိုက်ပြီးဆုံးဖြတ်ချက်မချမိဖို့ရာအင်မတန်လိုအပ်ပါသေးတယ်။အောင်နိုင်ရေးသားတဲ့ဖက်ဒရယ်စနစ်ဟူသည့်အဘယ်နည်းဆောင်ပါဖြစ်ပါတယ်။ဖတ်ရှုတင်ပြသူကျွန်တော်ကျော်နေဦးပါ။